ဒီနေ့မှာနှုတ်ကပတ်တော်အဖြစ်ကျွန်တော်တို့တကွဆင်ကျင်ဖို့ရန်အတွက်ကတော့ဒီနေ့ကတန်ရှင်းရရတ္တတပတ်ရဲ့ဗုဒ္ဓဟူးနေ့ဖြစ်ပါတယ်။ဗုဒ္ဓနေ့မှာအဖြစ်ပြက်နှစ်ခုဖြစ်ခဲ့ပါတယ်။တစ်ခုကတော့ကျွန်တော်တို့ဒီအမျိုးသမီးတယောက်ကသခင်ယေရှုရဲ့ခေါင်းပေါ်ကိုစီမွေးနဲ့လောင်းခဲ့တယ်။သခင်ယေရှုရဲ့ကိုယ်ပေါ်ကိုသူ့ရဲ့အင်မတန်မှအဖိုးတန်တဲ့နာဒုစီမွေးဆိုတဲ့အရင်မွေးပြန့်လုံးတဲ့ဒီစီမွေးတဲ့သခင်ရှုပေါ်ကိုလောင်းခဲ့တယ်ဆိုတော့ကျွန်တော်ရှင်မသဲခရစ်ဝင်ကျမ်းအခန်း26အပိုင်ငယ်6ကနေ73ကိုဖတ်တဲ့အခါမှာအဲ့ဒီအကြောင်းကိုတွေ့ရပါတယ်ဒီအမျိုးသမီးကတော့လာဇရုရဲ့အမမာရိဖြစ်နိုင်တယ်လို့အကျဉ်းပညာရှင်တွေကသုံးသပ်ပါတယ်ဒီအဖြစ်ပြက်တစ်ခုကိုဗုဒ္ဓုံးနေမှာဖြစ်ပြီးတော့နောက်ထပ်ဖြစ်ပြက်တစ်ခုကတော့ကျွန်တော်တို့သခင်ရှုရဲ့တပည့်တော်12ပါးတည်းရယူဒာစကာယုဆိုတဲ့တပည့်တော်ကသခင်ရှုကိုငွေအသပြာ30နဲ့ရောင်းစားဖို့ရန်အတွက်ယေဘရဟိမင်းများထံမှာကြံစီတိုင်ပင်ခဲ့တယ်ဆိုတာကိုကျွန်တော်တွေ့ရပါတယ်။အင်မတန်မှစိတ်လှုပ်ရှားစရာကောင်းတဲ့အဖြစ်ပြက်နှစ်ခုဖြစ်ပါတယ်။တစ်ခုကတော့သခင်အတွက်ပေးဆက်တဲ့ကိစ္စဖြစ်ပြီးတော့တစ်ခုကတော့သခင်ကိုရောင်းစားမဲ့ကိစ္စဖြစ်တယ်ဆိုတာတွေ့ရတယ်။ဒီနေ့ဒီမှာရှိတဲ့အမျိုးသမီးကတော့ဘေသနီယွာမှာသခင်ရှုလူနူရှိမုံရဲ့အိမ်မှာရှိနေတဲ့အချိန်မှာအမျိုးသမီးကနာဒုစီမွေးအင်မတန်မှဖိုးများစွာထိုက်တဲ့နာဒုစီမွေးနဲ့သခင်ရှုကိုပေါ်ကိုလောင်းခဲ့တယ်ဆိုတာတွေ့ရတယ်။တပည့်တော်တွေကမြင်တဲ့အခါမှာဒေါသစိတ်ရှိပြီးတော့ဘာလို့ဒါအကျိုးမဲ့ဆုံးရှုံးစေရတာလဲ။ဒီစီမွေးကိုသွားရောင်းပြီးတော့ဆင်းရဲသားတွေပေးမယ်ဆိုရင်ပိုမကောင်းဘူးလားလို့တပည့်တော်တွေကပြောတဲ့အခါမှာသခင်ရှုကသူသည်ငါ၌ကောင်းသောအမှုကိုပြုပြီ။သူသည်ငါ၌အကောင်းသောအမှုကိုပြုပြီဒီမိန်းမကိုမင်းတို့ဘာလို့နှောက်ရက်တာလဲသူဒီငါ၌ကောင်းသောအမှုကိုပြုပြီလို့သခင်ရှုကဖော်ပြခဲ့တယ်ဆိုတော့တွေ့ရတယ်ဒီနာဒုစီမွေးကဘလောက်အဖိုးတန်လဲဆိုရင်မာကုခန်းကြီး14အပိုင်ငယ်5မှာဆိုရင်ဒေနာကြီးအပြား300ထက်တောင်မကတဲ့အတန်ပိုးရှိတယ်ထိုခေတ်ချိန်ကကလူတယောက်ရဲ့လောက်ခလာစားကဒေနာကြီးတစ်ရက်လုံးဒေနာကြီးတစ်ပြားပဲရပါတယ်ကျမ်းပညာရှင်ရဲ့သုံးသပ်ချက်ရဒီအမျိုးသမီးရဲ့စီမွေးကတစ်နှစ်လောက်ခလာစားနဲ့ညီမျှတယ်ဆိုတော့တွေ့ရတယ်။တလားလောက်ခလာစားမဟုတ်ပါဘူး။သူတနှစ်လုံးလှုပ်တဲ့လောက်ခလာစားနဲ့ညီမျှတဲ့ဒီအဖိုးတန်တဲ့စီမွေးကိုသခင်ရှုပေါ်ကိုလောင်းလိုက်တယ်ဆိုတော့တွေ့ရတယ်။တယောက်ကသခင်အတွက်အကောင်းဆုံးမိမိအတန်ဖိုးထားရဆုံးမိမိအမျက်နှိုးဆုံးကိုပေးဆက်နေတဲ့အချိန်မှာယူဒန်ရှိကာယုကတော့သခင်ကိုမိမိအလိုချင်ဆုံးငွေကြေးနဲ့ရောင်းစားဖို့ကြံစီခဲ့တယ်ဆိုတော့တွေ့ရတယ်။မိတ်ဆွေသင်ကသခင်အတွက်အကောင်းဆုံးပေးဆက်တဲ့သူလား။ဒါမှမဟုတ်သင်ရရှိဖို့တဲ့အကောင်းဆုံးတွေလိုချင်လို့သခင်ကိုရောင်းစားပြစ်တဲ့အတူလားဆိုတော့ကိုဒီနေ့စဉ်းစားဆင်ခြင်မှုဖြစ်ပါတယ်။သင်ရဲ့အနှစ်သက်ဆုံးကပါလေ။သင်ရဲ့အနှစ်သက်ဆုံးကငွေကြေးဆိုရင်သင်ရဲ့ငွေကြေးနဲ့သခင်ကိုရောင်းစားမဲ့သူဖြစ်ဖို့များပါလေ။သင်ရဲ့အနှစ်သက်ဆုံးကလောကအရာတွေဆိုရင်သင်လောကအရာတွေနဲ့သခင်ကိုလဲဖို့များပါလေ။ဒီနေ့သင်ရဲ့အနှစ်သက်ဆုံးကသခင်ကိုဖြစ်ဖို့အတွက်အင်မတန်ရည်ကြီးပါလေ။သင်မှာရှိတဲ့လောကအရာတွေ၊သင်မှာပိုင်ဆိုင်ထားတဲ့ငွေကြေးတွေ၊သင်မှာပိုင်ဆိုင်ထားတဲ့အစွမ်းစားတွေ၊စီးစိမ်ဥစ္စာတွေအားလုံးကသခင်အတွက်ပြန်လဲပေးဆက်ဖို့အတွက်ဘုရားသခင်သင်ကိုပေးထားခြင်းဖြစ်ပါတယ်။ဒီမျိုးသမီးကတော့ဒီအခွင့်အရေးကိုယူလိုက်တယ်။သခင်ရှုကိုစီမွန်းနဲ့လောင်းလိုက်တယ်။ဘာဖြစ်လို့လဲဆိုရင်သခင်ရှုကဒီစီမွန်းနဲ့လောင်းနေဆိုတာကငါအလောင်းကိုတကြိုဖို့ပြင်ဆင်ခြင်းကပြုတာဖြစ်တယ်။ဒီနေ့သခင်ရှုရှင်ပြန်ထမြောက်တဲ့အခါမှာမာဂဒလာမာရီနဲ့အခြားသောမာရီတွေကသင်ချိုင်းတော်ကိုသွားတယ်ဆိုတော့ကျွန်တော်တမန်ကျမ်းစာမှာမာကုခန်းကြီး16အပိုင်ငယ်1မှာတွေ့ရတယ်။ဒီမျိုးသမီးတွေလက်ထဲမှာပါပါလဲဆိုရင်စီမွေးတွေပါသွားတယ်ဆိုတော့တွေ့ရတယ်။သခင်ရှုကိုစီနေလိမ့်ဖို့။ဒါပေမဲ့အခွင့်အရေးမရပါဘူး။သခင်ရှုကတေခြင်းကနေရှင်မြတ်ထမြောက်ပြီးသွားပြီဖြစ်တယ်ဆိုတော့တွေ့ရတယ်။ဒီမျိုးသမီးကတော့သခင်ရှုအသေးမခံခင်လဝါကတိုင်းမှာမသေးခင်ဒီမျိုးသမီးကဒီနေ့ဗုဒ္ဓုံးနေ့မှာဗေဒနီယွာမှာရှိတဲ့လူနူရှိမွေးအိမ်မှာသခင်ရှုကိုစီမွေးနဲ့လောင်းခဲ့တယ်ဆိုတော့တွေ့ရတယ်။သူအတန်မိုးထားရဆုံးသူ့စီမှာရှိတဲ့အကောင်းဆုံးသောအရာကိုခရစ်တော်တော်ပေးဆက်ခဲ့တယ်။မိတ်ဆွေပင်လည်းသင်မှာရှိတဲ့အကောင်းဆုံးသောရာကိုဘုရားသခင်တို့ပေးဆက်ဖို့အချိန်ဖြစ်ပါလေ။ဘုရားသခင်တို့သင်ပေးဆက်မှာလား။ဒါမှမဟုတ်ရင်သင်လိုချင်တဲ့လောကအရာတွေနဲ့သခင်ကိုရောင်းစားတဲ့သူယူရာရှ်ကောက်ကဲ့သို့ဆုံးရှုံးမှာလား။ဆိုပြီးတော့ဒီနေ့မှာဒီအဖြစ်ပြက်လေးနှစ်ခုကကျွန်တော်တို့ခွန်အားပေးနေပါလေ။ဘုရားသခင်တို့အကောင်းဆုံးပေးဆက်တော်သူဖြစ်ဖို့အတွက်ဝင့်ကပါတယ်။အားလုံးပေါ်ဖြာရှင်ကောင်းကြီးပေးပါစေ။